main food တွေစားပြီးသွားပြီပေါ့နော်စားပြီးသွားပြီဆိုတာ ਨੇ အဲ့လိုမျိုး drink တောက်တဲ့ခါမှာじゃကျွန်တော်တို့မြန်မာတွေဆိုရင်တော့လက်ဖက်ကြီးကြိုက်တာပေါ့နော်ဒါပေမဲ့အဲ့တော့မှခုခစ်ပေါ်အနေနဲ့ထိုင်းရချက်ထိုင်းရလိုမျိုးပုံစံမျိုးကြတော့သူက nose ကြီးကဟိုအဲ့လိုမျိုးအရင်အချိုမျိုးမဟုတ်ဘဲね nose စိမ်းအရသာမျိုးကိုမှသူကဟိုဒီလက်ဖက်ကကြတော့ကျွန်တော်မြန်မာနိုင်ငံကမတူတဲ့လက်ဖက်အရသာပေါင်းတော့ဟိုအဲ့တော့မှ ice လောက်ထားတာပြောတော့ချက်ထိုင်းရကဟိုအရသာလေးတစ်မျိုးလေးဖြစ်တာပေါ့နော်ထိုးစားကြတော့တချို့ဟိုနိုင်ငံတော်များများရောက်ခွေးတဲ့ဧည့်သည်တွေလည်းတိမာပါတော့ဟိုတန်းစီပြီးဆောင်ရတာလေအဲ့ထိုးစားရအပေါ်မှာမှရေခဲမုတ်လေးပုံပြီးရောအဲ့တော့ဘာလဲဆိုတော့အဲ့ဒီရေခဲမုတ်ရဲ့အရသာလည်းပါတယ်ပြီးတော့အဲ့ထိုးစားပါမုတ်သားရဲ့နူးညံ့မှုလည်းပါတယ်ပေါ့နော်အဲ့ဒီနှစ်ခုပေါင်းပြီးတော့မှဒါဟိုတချို့ဆိုအဲ့ထိုးစီပဲရောင်းတာတချို့ဆိုရင်ချက်တိုင်းရံကြီးပဲရောင်းတာဒါပေမဲ့သူကနှစ်ခုလုံးပေါင်းပြီးတော့ဟို Singaporean style လည်းသွားတယ်ပြီးတော့ထိုင်းကတကယ်ဟို traditional food ပုံစံမျိုးတွေလည်း dessert ပုံစံမျိုးတွေလည်းသွားတာဖြစ်တဲ့အတွက်ဒီ style လေးကဟိုဒီလိုမျိုးနေရာမှာပေါ့နော်အရန်ဟိုဟို grand ဖြစ်တယ်ပေါ့နော်အဲကျွန်တော်တို့သဘောကျတယ်ကျွန်တော်နာမည်လေးကလည်းဟိုတုတ်တုတ်ချာချစ်စရာလေးမအားမြန်မာဒလိကိုကအရင်တည်းကလဖိအကျန်းတောက်ကြတယ်ဆိုရဲအလေးထားရှိတယ်ပေါ့နော်အခုလက်ရှိမှာလဲအခုဒီ teenager တွေလူငယ်တွေအတွက်လဲဒီ tea ဆိုတာကအရန်ကိုအမားတို့နိုင်ငံမှာ popular ဖြစ်လာတယ်အဲ့အတွက်ကြောင့်မလို့အခုအမားတို့ဟာမြန်မာအကြိုက်နဲ့လဲကင်ညီအောင်ဒါပေမဲ့ international standard ကိုလဲမှီတဲ့စားတောက်လေးတို့ချပေးခြင်းတဲ့အတွက်အမားတို့အကောင်းဆုံး service အပိုင်းရော food အပိုင်းရဲ့အရေးသွေးပိုင်းကိုရောအများကြီးကောင်းမွန်အောင်စီစဉ်လာပါတယ် our show right to say Madiba Channel Li Chao Chao Li for giving us this opportunity to embark on this joint venture. To when? Okay, my friend, let's start with my own little I've also spent a bit of time in Myanmar. I realized that အခုလက်ရှိမှာတော့ drinks နဲ့ toast နဲ့ကိုသွားထားတယ်ပေါ့နော်ခုနပြောသလိုဒါပေမဲ့နောက်ထပ်လည်းအမားတို့ဒီ Thai taste တွေဖြစ်တဲ့ Tom Yum noodle, Tom Yum chicken rice, Teriyaki chicken rice အဲ့လိုမျိုး Thai taste တွေနဲ့ထပ်ထပ်ပြီးတော့ menu အသစ်ကလေးတွေထပ်ပြီးတော့သွားဖို့ရှိသေးတယ်အခုလက်ရှိ menu တွေကိုလည်းအကောင်းဆုံးဖြစ်အောင်ဖန်တီးပြီးတော့ပေါ့နော်နေတဲ့မရိုးအောင်လို့စမ်းသွစ်ပြီးတော့လုပ်သွားဖို့အစီအစဉ်ရှိပါတယ်ဗန်နီမှာဆိုတုတ်တုတ်ခစားနေပြီနော်။ဟောသူများနိုင်ငံတွေမှာတော့ဟောတုတ်တုတ်ကတော့ခုနပြောသူအမြန်အသွားဟိုသွားတီသွားအမြန်ပေါ့နော်။ဒါပြောသူတို့ကလည်းအဲ့လိုအလင်းစလိုလိုချင်တယ်။ဟိုမှာအစားအသောက်ကိုလည်းမြန်မြန်စားချင်တယ်ဆိုရင်တုတ်တုတ်ချောင်းသတိရပါတော့။အခုတစ်ခုသွားချင်လည်းတုတ်တုတ်သတိမြန်မြန်သွားချင်တုတ်တုတ်သတိရသလိုမြန်မြန်စားချင်တယ်ဆိုရင်တုတ်တုတ်ချောင်းသတိရပါအဲ့လိုမျိုးလောလောဆယ်ဆိုင်ရဲ့ဒီညကတော့ဒီရန်ကုန်မြို့ဒီကန်တာရရှော့ပစ်စင်တာမှာရှိပါတယ်နောက်ပိုင်းလဲကျမတို့ဆက်ပြီးဖွင့်နေဖို့တွေအများကြီးရှိပါတယ် Hopefully we are going to have more outlets all over Myanmar to really introduce this new trendy and hip way of drinking Thai milk tea and dessert and we need all your support thank you so much everyone